တယ်အဲ့လောက်နဲ့ဆိုင်ကြောက်စရာကောင်းတဲ့ပင်လယ်ဂျိုကြီးထဲမှာဘာကြောက်စရာကောင်းတဲ့အေယာမသရိစံတတ္တဝါတွေတွေ့နိုင်မလဲနော်အဲ့ထက်ပိုထူးဆန်းတာကဒီပင်လယ်ရေတွေအောက်မှာရေခဲတွေနဲ့လွှမ်းမိုးထားပါသေးတယ်လေဗျဒါပေမဲ့ဒီရေခဲတွေကရိုးရိုးရေခဲတွေမဟုတ်ဘူးဗျ Ice 7လို့ခေါ်တဲ့ရေခဲတွေပါဒီ Ice 7လို့အမည်ရှိတဲ့ရေခဲတွေကလုံးဝမအေးဘူးဗျအဲ့ဆိုရင်ဒီရေကဘယ်လိုခဲသွားသလဲဒီလိုပါပင်လယ်တွေထဲမှာဆိုရင် pressure တွေဆိုတာရှိပါတယ်ဖိအားပေါ့နော်နောက်ပြီးဒီဂျိုရဲ့ gravity ဆွဲအားဟာလည်းကျွန်တော်တို့ရဲ့ကဘာအထက်ပြင်းထန်ပါတယ်ဒီဂျိုရဲ့ပင်လယ်ဟာအင်မတန်နဲ့ shine တဲ့အတွက်ဖိအားတွေဟာလည်း so much pressure gravity ဆွဲအားတွေကြောင့်ရေတွေဟာရေခဲဖြစ်သွားပါတယ်ခင်ဗျာ Number 1 Carrot 7B ပရိသတ်တို့မိုးရာသီကြိုက်ကြလားဗျကျွန်တော်ကတော့မိုးရာသီရဲ့ fan တယောက်မဟုတ်ဘူးဗျအခုတော့မမှီသေးရဲ့ဘယ်သွားသွားထီးလေးတကင်ကင်နဲ့အရန်ရှုပ်တယ်နေရာတိုင်းရှုပ်ပွက်တွင်နဲ့ဒါပေမဲ့ဒီတင်ဆက်ပေးမဲ့ဂျိုနဲ့နိုင်ရှင်တော့ကျွန်တော်တို့ကံကောင်းတယ်လို့ပြောရမှာပဲခင်ဗျဒီ carrot 7b မှာဆိုရင်ထီးလေးပဲရှိရင်လွတ်မှာမဟုတ်ဘူးခင်ဗျဘာဖြစ်လို့လဲဆိုရင်ဒီဂျိုကြီးထဲမှာမိုးတအားရွာတယ်ဒါပေမဲ့ဒီမိုးတွေကကျွန်တော်တို့ကဘာမှာရွာတဲ့ရိုးရိုးမိုးတွေမဟုတ်ဘူးဗျဒီဂျိုမှာရွာတာကကြောက်တုံးနေခင်ဗျဟုတ်ပါတယ်ကြောက်တုံးတွေပါခင်ဗျဘာဖြစ်လို့လဲဆိုရင်ဒီဂျိုရဲ့တချမ်းဟာအင်မတန်ပူလွန်းပါတယ်2600ဒီဂရီစင်တီဂရိတ်လောက်ပူပါတယ်နောက်အချမ်းကျတော့အများကြီးပူအေးပါတယ်ခင်ဗျ189ဒီဂရီစင်တီဂရိတ်လောက်ပဲအပူချိန်ရှိပါတယ်ပူတဲ့အချမ်းမှာရှိတဲ့အပူချိန်ဟာပူလွန်းတဲ့အတွက်ဂျိုပေါ်မှာရှိတဲ့ကြောက်တွေအားလုံးအေးပျော်သွားစေပြီးအငွေ့တွေဖြစ်သွားစေတယ်လေရေတွေ evaporate အငွေ့ပြန်ပြီးတိမ်တွေဖြစ်သွားသလိုဒီကြောက်ငွေ့တွေလည်းကြောက်တိမ်တွေဖြစ်သွားပြီးကြောက်ရေဘူးတွေရွာချလာပါတယ်ခင်ဗျဟိုဘယ်လောက်ကြောက်စရာကောင်းလဲဒါပေမဲ့ဒီဂျိုရဲ့ atmosphere ဟာမြင့်လေပိုအေးလေနောက်ပြီးအေးတဲ့အချမ်းဟာအများကြီးပိုအေးတဲ့အတွက်ဒီ lava ကြောက်ရေတွေဟာဂျိုမျက်နှာပြင်မထီးမီကြောက်ခဲတုံးတွေပြန်ဖြစ်သွားပါတယ်ခင်ဗျမိုးရာသီမကြိုက်တဲ့လူတွေတော်တော်ဒီနေရာကငရဲပြီပါပဲခင်ဗျNumber 3 HD 1877-73B ဒီဂျိုဟာကဘာကနေ83 light years လောက်ကွာဝေးပါတယ်ဒီဂျိုဟာ Jupiter ထက်နည်းနည်းကြီးတယ်ဗျဒီဂျိုဟာအပြင်ကနေကြည့်ရင်ရမ်းကိုလာတယ်ဗျဒီအပြာရောင်ဂျိုလေးဟာချစ်စရာလေးအဲ့လိုထင်မှားသွားပြီဗျသူဟာဒီလိုမျိုးပုံစံလေးရှိတာဂျိုရဲ့ atmosphere ဟာ silicon particle တွေခက်မြများနဲ့ရှိလို့ပါခင်ဗျအပူချိန်ကလည်း930 degree centigrade လောက်ပူပါတယ်ဒါပေမဲ့ကြောက်စရာကောင်းတာကဒီဂျိုပေါ်မှာအမြဲတမ်းအင်မတန်ပြင်းထန်တဲ့လေမုန်တိုင်းတိုက်နေပါတယ်ခင်ဗျတနာရီကိုမိုင်ပေါင်း9400လောက်ကြမ်းတမ်းစွာတိုက်နေပါတယ်ခင်ဗျအဲ့ဒါတစ်စက္ကန့်မှာ2ကီလိုမီတာလောက်တောင်တော့ speed of sound အတန်ရဲ့အမြန်နှုန်းထက်ခုနစတောင်ပိုများပါတယ်ခင်ဗျကြောက်စရာကောင်းပါတယ်ဒါပေမဲ့အဲ့ထက်ပိုကြောက်စရာကောင်းတာကဒီဂျိုပေါ်မှာမန်းတွေဖန်းတွေရွာချပါတယ်ခင်ဗျဟုတ်ပါတယ်နောက်ပြီးလေမုန်တိုင်းကတကယ့်ကိုပြင်းထန်တဲ့အတွက်ဒီမန်ဆတွေရွာချလာတဲ့မိုးတွေဟာဘေးဖက်လေနဲ့ပါသွားတယ်လေဒီဂျိုတစ်ခုလုံးပေါ်မှာမန်းတွေဖန်းတွေနဲ့တနာရီကို9400မိုင်လောက်ပြန်တန်းနေတယ်ဘလို့လဲဗျသွားရှင်လားဗျဒီလိုမုန်တိုင်းမျိုးကဘာပေါ်ဖြစ်ရင်ဘလောက်ကြောက်စရာကောင်းမလဲနော်ဒါပေမဲ့ကျွန်တော်ဒီနောက်ထပ်တင်ဆက်ပေးမယ့်ဂျိုနောက်တစ်လုံးကပိုရက်ဆက်ပြီးပိုကြောက်စရာကောင်းပါတယ်ခင်ဗျာ Number 4 HD 1887-33B ကဘာပေါ်မှာမှတ်တမ်းတင်ခဲ့ဖူးတဲ့ကဘာမှာအမြန်ဆုံးလေမုန်တိုင်းဟာ1969ခုနှစ်အိုကလာဟိုမာမှာဖြစ်ခဲ့တဲ့လေဆင်နှာမောင်းကြီးဖြစ်ပါတယ်ခင်ဗျာဒီလေဆင်နှာမောင်းဟာတနာရီကိုမိုင်ပေါင်း300နဲ့တက်လောက်တောင်မြန်ခဲ့ပါတယ်အဲ့ဒါလေမှတ်မိထားနော်ဒီဂျိုဟာ HD 1887-33B လို့ခေါ်ပါတယ်နောက်ပြီး Universe မှာအကြီးဆုံးအဆိုးဝါးဆုံးမုန်တိုင်းတိုက်တဲ့ဂျိုလို့လည်းအမည်ရထားပါတယ်ခင်ဗျာဒီဂျိုဟာ Gas Giant လို့ခေါ်တဲ့တံငွေဂျိုတစ်လုံးပါနောက်ပြီးသူကတဖက်ပဲအမြဲတမ်းလဲ့နေပါတယ်ခင်ဗျာအပူချိန်တွေဟာ966ဒီဂရီစင်တီဂရိတ်လောက်ပူနိုင်ပြီးအေးတဲ့အဖက်ကျတော့678ဒီဂရီစင်တီဂရိတ်လောက်ပူနိုင်ပါတယ်ဟာအေးတဲ့အဖက်ကဘာဖြစ်လို့အဲ့လောက်ပူနေတာလဲလို့မင်းရင်တော့ဒီလိုပါခင်ဗျာဒီဂျိုးပေါ်မှာတိုက်တဲ့ငရဲချမ်းလေမုန်တိုင်းဟာတနာရီကိုမိုင်ပေါင်း12000အထိမြန်ပါတယ်အဲ့ဒါသစက္ကန့်မှာ10ကီလိုမီတာလောက်နော် speed of sound အတန်ရဲ့အမြန်နှုန်းထက်အစပေါင်း29စပုံမြန်ပြီးကဘာမှာအမြန်ဆုံးတိုက်ခဲ့တဲ့လေမုန်တိုင်းထက်93စပုံချမ်းပြီးမြန်ပါတယ်ခင်ဗျပရိသတ်တို့အခုဒီဗီဒီယိုကြည့်နေပေမဲ့ဒီအင်မတန်ကြောက်စရာကောင်းတဲ့ငရဲလေမုန်တိုင်းဟာအဲဂျိုမှာဖြစ်နေပါတယ်ခင်ဗျဗ
เล่าเมียนเลยส่วน imagine เราจีบตอนจีกันยังกงกี้อ่ะกลมตาปองชาวยาเลเซตองชีเลยเปล่าดีโจมาพิจารณาเรื่องใดกูซีโลยามันส่วนตอนจีกันยังกงกี้อ่ะชาวสัตว์เลเซกันแต่มันเนี่ยตัวยาวมาพิจารณาเล่าอันอ้อเสียกันเลยขึ้นมาNumber 5 TRES 2B ဒီဂျိုဟာ universe မှာအမဲမောင်ဆုံးဂျိုလို့အမည်ရထားပါတယ်ခင်ဗျာကျွန်တော်တို့ရဲ့ solar system နဲ့950 light year လောက်กว่าဝေးပါတယ်ဒီဂျိုဟာ universe မှာအမဲမောင်ဆုံးဂျိုလို့ official နာမည်ရထားပါတယ်ခင်ဗျာဒီဂျိုဟာအလင်းရောင်ကိုတိရခိုင်နှုန်းလောက်ထက်နည်းအောင် reflect တန်ပြန်ပါတယ်ခင်ဗျာဘာဖြစ်လို့အလင်းရောင်တွေကိုအဲ့လောက်ထိနည်းအောင်တန်ပြန်နိုင်လဲဆိုတော့အိပ်ပံပညာရှင်တွေဒီလိုရှင်းပြခဲ့ပါတယ်ဒီဂျိုမှာရှိတဲ့ထူးဆန်းဓာတ်ငွေတွေဟာအလင်းရောင်တွေကိုစုပ်ယူပြီးပြန်မအန်ထုတ်တဲ့အတွက်ပါလို့ theory ပေးခဲ့ပေမဲ့ဒီဂျိုဟာဘာဖြစ်လို့ဒီအထိမဲမောင်လဲဆိုတာကိုတော့အဖြေသိချဘသူကမှမပေးနိုင်ခဲ့ပါဘူးခင်ဗျဒီဂျိုဟာအလင်းရောင်တွေလုံးဝ reflect မတန်ပြန်ပေမဲ့ဂျိုတစ်ခုလုံးထဲမှာကြောက်စရာကောင်းတဲ့ lava ကြောက်ရည်တွေနဲ့အနီရောင်လင်းထွက်နေပါတယ်ဒီဂျိုဟာအမြဲတမ်းthousand degree centigrade လောက်ပူတော့ကြောက်တွေဟာကုန်လုံးရေပျော်နေပါတယ်ကျွန်တော်ကမင်းရင်တော့ငရဲပြီဆိုတာတကယ်ရှိရင်ဒီနေရာမှာပဲရှိမယ်လို့ယုံကြည်ပါတယ်ဟုတ်ကဲ့ပါခင်ဗျာဒီဗီဒီယိုကတော့ဘဟုတုတအနေနဲ့နောက်ပြီး entertainment အတွက်တင်ပြလိုက်ပါတယ်ခင်ဗျာပရိသတ်တို့ဘဟုတုတနည်းနည်းရခဲ့ရင်တငယ်ရှင်းလေးတွေနဲ့မျှဝေပေးပါအောင်ခင်ဗျာဟုတ်ကဲ့ကြည့်ရှုအားပေးကြတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာကောင်းတော်ညနေခင်ပါခင်ဗျာ